เนาะคุณว่าอเมริกาตะชิ้นนี่ลงอยู่จ้ะบ่เนาะตะชาชาชาตะชิ้นนี่ลงอยู่จ้ะดิตะชิ้นนี่จ้ะတော့အထူးသဖြင့်ဒီ MOHS ကလည်းလုပ်ဝင်ပါเนาะပညာပေးဆိုတော့ဒီစီလဲပေါင်းဖို့ရတဲ့အရန်ဝမ်းပါတယ်ပေါင်းခဲ့ရတဲ့အတွက်လည်းအရင်ကျေးဇူးတင်ပါတော့အဓိကတော့ပညာပေးသချင်းဖြစ်တဲ့အတွက်ကြောင့်မလို့ဘာလို့ပြောပူပါနိုင်တဲ့တက်တာအားပေါ့နော်ဒီမှာတော့အမှုပညာနဲ့ပဲဆိုတော့အမှုပညာနဲ့ခုနဒီဆရာတို့ပြောတဲ့လိုမျိုးတစ်ဖက်တစ်လမ်းပေါ့နော်ပါဝင်ချင်တာနဲ့ပါဝင်ဖြစ်တာပါဟုတ်အဓိကတော့သချင်းစာသားတွေကတော့ဒီဆရာပေါင်းထက်နဲ့ကိုလင်းထက်ကအဓိကပေါ့နော်အညီမကတော့ဒီသချင်းဆိုရဲ့အပိုင်းပဲဆိုတော့အဓိကသူတို့စာသားလေးတွေကလည်းအရင်တီတီရဲ့ရောက်လေးနဲ့ဗီဒီယိုရှင်းရှင်းလေးနဲ့ပိတ်တအားလုံးလည်းနားလည်နိုင်တဲ့ဆောင်မျိုးဆိုတော့အရင်အဆင်ပြေပါဟုတ်အကိုကလည်းသူကလည်းအနုပညာရှင်မဟုတ်တဲ့အတွက်ကြောင့်မလို့အဲနည်းနည်းပဝနီရလေးတွေရှိပါတယ်ဒါပေမဲ့အရင်ခက်ခက်မရှိပါဘူးတချင်းကလည်းဆရာအကောင့်ထက်ရေးထားတဲ့တချင်းဆိုတော့အဲသူကလည်းဒီလေး flow လေးမိသွားတယ်ပေါ့နော်အဆင်ပြေပါတယ်ဟုတ်ကိုလင်းချက်ကတော့အမြဲတမ်းလုပ်နေကြပါနေစီနဲ့အဲသူ flow ကို flow ပြီးနေရဆိုတော့မြန်ပါတယ်လို့လို့ရတယ်ကိုဗစ်နဲ့ပတ်သက်ပြီးတော့ဒီလိုပဲပေါ့နော်ခွင့်ရကြုံလာလို့ရှင်ပါဝင်သွားမယ်အထူးသဖြင့်တော့ပြင်ဆင်ထားရတာရှိပါတော့အဓိကကတော့ဟိုနိုင်ငံတော်ချပေးထားတဲ့စီးနင်းစည်းကမ်းတွေကိုတလီတစားလေးနဲ့လိုက်နာပြီးပါလို့ဒီစီးကိုကိုယ်တိုင်လည်းအဲပြောမယ်လူဖြစ်တဲ့အတွက်ကြောင့်မလို့တစ်ခါတလေမှမိသွားတဲ့ဥစ္စာတွေအဲ့လိုမျိုးလေးတွေရှိရပေါ့နော်ဒါပေမဲ့အဲအတက်နိုင်ဆုံးကိုအတက်နိုင်ဆုံးကိုဒီစည်းကမ်းလေးတွေကိုတလီတစားနဲ့လိုက်နာပြီးပါလို့အဲ့ဒါမှပဲအခုခုနကဒီဘက်လိုမျိုးကိုကိုရာကကွယ်မှာအလုံးအတွက်ပေါ့နော်အလုံးအတွက်အကျိုးဖြစ်တာဆိုတော့အဲ့ဒါလေးတစ်ချက်လိုက်နာပေးဖို့ဒီစီကမြေတားရဲ့ခံချင်ပါဟုတ်ပါဘူးအဲ့တချင်းလေးကကြာပြီရှင်ဒီမှာအဲဒီ English album လို့ခေါ်ပေါ့နော်ကျွန်တော်တို့ဒီ producer ကိုအန်တော်သတ်နဲ့လုပ်ဖြစ်တာဒါပေမဲ့ covid ဖြစ်သွားတဲ့အခါမှာကျွန်တော်တို့ဒီ process ကိုခဏလေးနားလိုက်ရတယ်ဆိုတော့တချင်းကိုဒီတပုတ်ကိုအရင်ဆုံးတင်ပေးလိုက်တာတချင်းကတော့6ပုတ်လောက်ရှိရပေါ့နော်အဲဒီနောက်ပိုင်းမှာလည်းတပုတ်ချင်းတမမဖို့ရင် EP လိုမျိုးမျိုးထွက်ဖို့ရတဲ့ season ထားပါတယ်ဟုတ်ထွက်လာလို့ရှင်လည်းဒီ page မှာဒီ account မှာတင်ပြီးတော့ဟုတ်အင်္ဂလိပ်တချင်းကြောင့်နေစီဒီ hard to move ပုံကပထမဆုံးပေါ့နော်အဲတခြားတချင်းတွေကဒီ cover ဆိုပြရင်များတယ်နေစီကိုဆို Adele Someone Like You နဲ့ချစ်အရင်ကြိုက်ကြတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေး cover ဆိုဖြစ်တာပေါ့အဲ့လိုအတို့ပစ်တအားပေးတဲ့တချင်းလေးတွေကိုဒီနေလိုက်မဲ့ဟာလေးတွေအဲ့လိုစီစပြီးမှဆုံးဖြစ်တာပေါ့ဟုတ်အားပေးကြပါလေမိသက်ကတော့အမြဲအားပေးဟုတ်ဒီဖန်နာလေးတွေလည်းရှိမယ်ပေါ့နော်ဒါပေမဲ့ music ကိုချစ်ကြတာများပါတယ်ဟုတ်ဒီဇင်ဘာရောက်တာရောက်သွားရင်ကိုကဘယ်လိုပြောမလဲမူးကမလာဘူးဟုတ်ပွဲတော်ရက်တွေဆိုအိမ်ထဲမှာပဲကြော်သွားတော့လေဒီနေ့ကတစ်နှစ်လုံးလူတိုင်းလည်းအဲ့လိုဖြစ်မယ်လို့ညီမခံစားရတယ်ဒါပေမဲ့အဲဒီ Christmas မှာလည်းအမိသားစုနဲ့ရှိရတဲ့လူဖြစ်မရှိရတဲ့လူဖြစ်ကိုစမှုတငယ်ချင်းနေလည်းဖြစ်ဖြစ်ပေါ့နော်ပျော်ပျော်ရွှင်ရွှင်နဲ့စံကြမ်းမှမှဖြစ်နိုင်ပါစေလို့ညီမဆုတောင်းပေးပါတယ်ဟုတ်